မင်္ဂလာပါဒီနေ့မြန်မာ school house ရဲ့ school house math assessment မှာတင်ပြမယ်သင်ခန်းစာကတော့ခုကဏ္ဍ၊ဆကဏ္ဍ၊ရကဏ္ဍအစားရှိသည့်ဖြင့်ဂိန်းကဏ္ဍတွေကိုနေရာပေးပြီးရေးသားတဲ့နေရာလိုက်တံပိုးရှားဖွေနည်းသင်ခန်းစာဖြစ်ပါတယ်နေရာလိုက်တံပိုးကို English လို့ဆိုလို့ရှိရင် place value လို့ခေါ်ပါတယ် ဒီအရလိုက်တန်ဖိုးဆိုတာဂိန်းကဏန်းတွေကိုတစ်ခုချင်းစီရေတွက်ပြီးရလာတဲ့ဂဏန်းတစ်ခုစီကိုနေရာတစ်ခုစီပေးပြီးရသားတဲ့နည်းဖြစ်ပါတယ်ဂဏန်းတင်ချာမှာဂိန်းကဏန်းတွေကိုရေတွက်ရင်အခြေခံဂဏန်း30လို့ခေါ်တယ် base 10 number system ဆိုတာရှိပါတယ်ဒီ base 10 number system မှာဂဏန်း10လုံးပါဝင်ပါတယ်ဒီဂဏန်းတွေကတော့ faonia ti ne so le nga ciao cone she go so de ganan rui phit par de base 10 number, so number system ဆိုတာနေ့စဉ်အသုံးပြုနေတဲ့ number system လည်းဖြစ်ပါတယ်ဒီ base 10 number system က place value number system ရဲ့အခြေခံလည်းဖြစ်ပါတယ်ဒါအပြင်ဒီ base 10 number system ကို decimal system လို့လည်းခေါ်ပါတယ် ကိင်္ဂနန်းတွေရဲ့နေရာလိုက်တံပိုးကိုရှာဖွေတဲ့အခါဒီကိင်္ဂနန်းတွေကိုနေရာတစ်ခုစီပေးပြီးရေးထွက်ပါမယ်အခုဒီစာမျက်နှာမှာမြင်ရတဲ့အပြာရောင် box လေးတစ်ခုကိုကိင်္ဂနန်းတစ်ခုရဲ့နေရာအဖြစ်သတ်မှတ်ပြီးရေးထွက်ပါမယ် အခုဒီစာမျက်နှာမှာကဲရန်တွေအများကြီးတွေ့နိုင်ပါတယ်ဒီကဲရန်တွေကိုတစ်ချောင်းစီရေတွက်ပြီးလို့ရှိရင်ဒီနံပါတ်တွေကိုတစ်နေရာစီပေးပြီးတော့ရေးသားပါမယ်။၃ည၃ညဆိုတာကတော့ဒါဘာကဲရန်တစ်ချောင်းမှမရှိသေးဘူးပေါ့နော်။ဒါကြောင့်မလို့သူ့ကို၃ညဆိုပြီးတော့ရေးပါတယ်။တိ ခ်တ်ေားစရေတ်ပေ်လေတ်မှာန်မတ်ကိုရေပါ nélé nachaoက) အခုဒီ base 10 number system ကိုသုံးပြီးတော့ဒီတုံညာကနေပြီးတော့၉အထိဂဏန်းတွေကိုဒီ box လေးထဲမှာတစ်ခုချင်းစီရေးသားပြီးတော့ရေးထွက်ခဲ့ပါရဲခဲရန်နောက်တချောင်းထပ်တိုးလို့ခဲရန်၉ချောင်းကနေခဲရန်၁၀ချောင်းဖြစ်သွားတဲ့အခါမှာဒီအပြာရောင် box လေးထဲမှာ၁၀ဆိုတာကိုရေးလို့မရပါဘူး place value system အဲရဒီ box ထဲမှာကိန်းကဏန်းတစ်ခုပဲရေးလို့ရပါတယ်။ဒါကြောင့်ဒီ box တစ်ခုထဲမှာနံပါတ်30ကိုရေးလို့မရပါဘူး။နံပါတ်30ကကိန်းကဏန်းနှစ်ခု10နဲ့3ရဖြစ်နေတဲ့အတွက်ဒီ30ကိုရေးဖို့နေရာနှစ်ခုလိုလာပါတယ်။ ဒါကြောင့်အစိမ်းရောင် box အစ်စ်တက်ကူထပ်တို့ပြီးနေရာနှစ်နေရာထပ်လုပါရဲအခုဂဏန်းနှလုံးဖြစ်တဲ့ number 30ကို box တစ်ခုထဲမှာနေရာနှစ်နေရာလုပြီးရေးသားပါတယ်ဒါကြောင့်အစ်တိုးလာတဲ့အစိမ်းရောင် box ကိုခဲတံဆဲကြောင်အုတ်စုတစုလိုခေါ်ပါရဲ a cool Karen the townsinsee ne Karen osu tosu see go ye twat ba me T ne song le na chaal kun ni she ko just say singa 25 35အခုဒီစာမျက်နှာကိုကြည့်ရင်ခဲတံတစ်ချောင်းချင်းစီက၅ကြောင်းခဲတံ၃ောင်းအုပ်စုက၃ခုရှိပါတယ် ခဲနဲ့တောင်းချင်းစီရေးတဲ့နေရာကိုခုကနန်းလို့ခေါ်ပြီးတော့ခဲတံ100ချောင်းအုပ်စုကိုစေကနန်းလို့ခေါ်ပါတယ်ဒီလိုပဲခဲတံတွေစက်ရေးတွက်ပြီးခဲတံ69ချောင်းရောက်လို့နောက်ထပ်ခဲတံတစ်ချောင်းထပ်တို့ရင်ခဲတံအချောင်း100ရောက်တဲ့အခါ နံပါတ်100ကကိန်းဂဏန်း၃လုံးဖြစ်လို့နေရာတစ်ခုထပ်တို့ပြီးရာဂဏန်းနေရာဆိုတာဖြစ်လာပါတယ်။အခုဒီစာမျက်နှာမှာကိန်းဂဏန်း၃လုံးရှိတယ်။နံပါတ်100ကိုနေရာ၃နေရာခွဲပြီးခုစေယာဆိုပြီး place value system အရာရေးသားတာကိုတွေးနိုင်ပါတယ်။ အခုကိန်းကနဲတွေကိုသူရေနေရာတွေနဲ့တစ်ခုချင်းစီရေတွက်ကြည့်ပါမယ်ခူးစေယာထောင်းသောင်းဖေးသံဂတိ place value system အရာဂိန်းကဏန်းတွေကလက်ဝဲဘက်ကိုဆဲစားစီကြီးထွားလာတာကိုတွေ့နိုင်ပါတယ် base 10 number system လို့ခေါ်တဲ့အခြေခံဂိန်းကဏန်း10လုံးဟာသူတို့ရဲ့နေရာလိုက်တန်ဖိုး place value တွေနဲ့ဆက်သွယ်ပြီးဒီဂိန်းကဏန်းတွေရဲ့တန်ဖိုးတွေပြောင်းလဲသွားပါတယ် အု <um ံမအဖြစ်နံပ ga, e ါတ်5ကခုကဏ္ဍနေရာမှာဆိုလို့ရှိရင်5ဆိုတဲ့တန်ဖိုးကိုရပါတယ်။နံပါတ်5ကဆကဏ္ဍနေရာမှာဆိုလို့ရှိရင်တော့50ဆိုတဲ့တန်ဖိုးကိုရပါတယ်။နံပါတ်5ကရကဏ္ဍနေရာမှာဆိုလို့ရှိရင်500ဆိုတဲ့တန်ဖိုးကိုရရှိပါတယ်။ ဒီအတိုင်းဂိင္ကနဲတွေဟာသူတို့တိရှိတဲ့နေရာပေါ်မူတည်ပြီးသူတို့ရဲ့တံပိုးတွေကိုရရှိပါတယ်အခုဒီစာမျက်နှာမှာငါးခနဲရဲ့နေရာလိုက်တံပိုးအသီးသီးကိုတွေ့နိုင်ပါတယ်ဥပမာအားဖြင့်နံပါတ်5ကိုခုနေရာမှာတွေ့ရတယ်ဆိုလို့ရှိရင်သူ့ကိုငါးခုလို့ဆိုပါတယ် နံပါတ်5ကို100နေရာမှာတွေ့ရတဲ့ဆိုရင်သူ့ကို90လို့ခေါ်ပါတယ်။နံပါတ်5ကို1000နေရာမှာတွေ့ရတယ်ဆိုလို့ရှိရင်တော့သူ့ကို900လို့ခေါ်ပါတယ်။နံပါတ်5က10000နေရာမှာဆိုလို့ရှိရင်9000 1000နေရာမှာဆိုလို့ရှိရင်9000 သိဉေယာမှာဆိုလို့ရှိရင်၅ဒိန်အဆရှိတိဖြစ်သူ့ရဲ့တံမိုးအတီးဒီကဒီနေရာလိုက်တံမိုးတွေနဲ့ဆက်ွယ်ပြီးတော့ပြောင်းလဲသွားပါတယ်အခုဒီစာမျက်နှာမှာနေရာလိုက်တံမိုးအတိုင်းရေးသားထားတဲ့ဂိမ်းကဏ္ဍတစ်ခုကိုတွေ့နိုင်ပါတယ်30နိ6မှာ1ကို100000နေရာမှာရေးပြီးတော့ 6ကိုတ e ော့ခုကနဲနေရာမှာရေးပါတယ်။ဒါကြောင့်16ဆိုတဲ့ဂဏန်းကိုရပါတယ်။929မှာ9ကို၁0ကနဲနေရာမှာရေးပြီးတော့9ကိုခုကနဲနေရာမှာရေးထားတဲ့အခါမှာ96ဆိုတဲ့ဂဏန်းကိုရပါတယ်။246မှာ1ကိုရာကနဲနေရာမှာရေးပြီး4ကို၁0ကနဲနေရာမှာရေးပါတယ်။ 6ကိုတော့ခုကနဲနေရာမှာရေးတဲ့အတွဲ့246ဆိုတဲ့ဂဏန်းကိုရရှိပါတယ်902 90မှာတော့9ကိုရာကနဲနေရာမှာရေးပြီးတော့9ကို100ကနဲနေရာမှာရေးပါတယ်ခုကနဲနေရာမှာတော့ဘာတံပိုးမှမရှိတဲ့အတွက်3ကိုရေးရပါတယ်ဒါကြောင့်မလို့ဒီဂဏန်းက950ဆိုတဲ့ဂဏန်းဖြစ်ပါတယ် decimal value number system ကိုတည်တည်ခြားခြားနားလည်ရဲဆိုလို့ရှိရင် decimal number တွေကို၄လားတဲ့အခါမှာအလုံးမဲ့ regular ကိုတွေ့ရပါလိမ့်မယ် မြန်မာ school house ရဲ့အစီအစဉ်သစ်ဖြစ်တဲ့ school house math ကတင်ပြရတဲ့ဒီနေ့သင်ခန်းစာကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများကြီးတင်ပါရစေ။ဒီသင်ခန်းစာနဲ့ပတ်သက်တဲ့မေးခွန်းတွေရှိတယ်ဆိုလို့ရှိရင် comment box ထဲမှာမေးခွန်းတွေကိုမေးနိုင်ပါတယ်။အားလုံးကိုကျေးဇူးများကြီးတင်ပါရစေ။